Yangon bawe mianangai anaga miore ma tigre dizemala sayane mana sobai ngereka sabi chautui tisik kawale. Tenangalong utaidane senwe me tisik jentepe ma pidurega pubang bawe niraba. Anadai sedaye anaijin naiset tepia murego nangai anambiaga pidure soasa jinsai niya jang piatara nene tigne chaude kapa lukunye ne ma tisik jentepe dosong jabone. Pidure pubang bawe jabo pigere jabai dure ma nuzo tara jau. Lama ma turu jaja toala neba nirapia bare. တိတ်ဆိတ်ခြင်းတပိတ်ကိုအလုံးမသွားရှုံးမသွားဈေးမသွားပဲမနေ့စင်နိုင်ကနေညနေ၄နာရီထိပြုလုပ်ဖို့နှုတ်ဆော်ထားကြပါမယ်။မနေ့အစောကတည်းကလမ်းပေါ်မှာလူရှင်းနေကြတယ်လို့ရန်ကုန်မှာနေထိုင်တဲ့ဒေသခံတအုပ်ကဆိုပါတယ်။ဒီလိုမြင်ရင်ပြောရလို့ရှိလို့ရှိရင်ဘယ်လိုလုံးဝတိတ်ဆိတ်သွားတယ်အနေထားမှာရှိရပြ။ဟိုဆိုင်တွေကိုပိတ်တယ်လို့ပြောလို့ရတယ်ဗျ။ဟိုကိုယ်စီရဲ့ရခိုင်လ
ဟိုတချို့စုတစီဟိုပြည့်မနေပြီးထွက်လာတယ်လို့တစီငါးဘူးလောက်မှာလုံသားများတဲ့နေသားရှိတယ်ဟိုဒီပစ္စည်းတားနေလိုက်တွေ့တယ်ပေါ့ဒါမဲ့နောက်ပြီးတော့လိုင်းကားတွေဆိုလို့ရှိရင်လည်းခါးလေးတွေမောင်းနေတာမျိုးတွေ့ရတယ်လူမပါဘဲနဲ့ဟိုသွားနေရတာမျိုးညင်ရတယ်ရန်ကုန်မြို့ကလူစီကားရမြို့နယ်တစ်ခုဖြစ်တဲ့ကမာရုံမြို့နယ်မှာလည်းပြည်သူလူထုကအပြစ်မထွက်ဘဲကိုယ်အိမ်ထဲမှာဒါကိုနေပြီးတိတ်
ถ้าเป็นประสบการณ์ในไทยเนี่ยที่ตั้งแต่อู่ก็เลยแล้วพอมาลูตาลูลาไม่ใช่ละมันก็เลยกลายเป็นเนี่ยบีปုံมันซี้ละยောင်းนี่จ้ะเล็ดต้นเนี่ยซี้ตรีรามล่ะจ้ะบูลูสู่บาเลยกูได้สิเลยอ่าเราไปกันเตียวเนี่ยเอาไปหมดแล้วบ้านนี้พี่เลยเราไปสิเตียวเนี่ยเอาไปสิปုံมันเต็มหมดเลยที่แม่ย่ามาคือเลยไม่รู้นายพี่ว่าโหเตียวเนี่ยมันต้องไปไกลเนี่ยออกพี่ว่ายောင်းยาเนี่ยสิแต่แม้กูทีนี้มาเราไม่สิกูพี่ว่าคือกันนี่ไปแล้วไม่สิกูไม่เตียนในมือตรงนี้เราตั้งอยู่เนาะเรามีโหเนี่ยแต่นี่ไปก็ชิงเนี่ยโหเจนเนี่ยชิงเนี่ยเ
Shangonga Mune Rimade Makabe, Mandalay Dai, Mandalay, Maitila, Mogo, Sakainai, Salenji, Kale, Tamu, Kambalu, Yeu, Shambin and Muro, Tangi, Shambin and Yaupai, Muse, Tananai Dai, Paymu, Laulong, Mubin and Molamai, Nibiro, Lewido Male, Tiganaman, Sobanga, Labama, Luri, Shinni, the Devonego, Lumukunya, Samirai, Martin, Hajavare. တပည့်အင်အားစုတွေအားကောင်းတဲ့မန္တလေးမြို့ကပြည်သူတွေကလည်းမနေ့ခရက်ကတိတ်ဆိတ်ခြင်းတပည့်မှာပါဝင်ခဲ့ကြပြီးမန္တလေးမြို့တမျိုးလုံးအတိုင်းအနေနဲ့ပါဝင်ဆင်းနေကြတယ်လို့မန္တလေးလူငယ်တပည့်စစ်ကြောင်းခေါင်းဆောင်ကိုဝေယံကဆိုပါတယ်မနေ့ကျွန်တော်ကိုပေါ်လာတာမနေ့စေနိုင်ရဲ့ညနေ၄နာရီစဉ်လေးဒါပေမဲ့မနေ့ဟိုခုနှစ်နာရီရှစ်နာရီတော့ပြန်မှာဒီမရှိဘူးပြန်လူကူပေါင်းပါတော့ပ
ဒီကနေ့မနက်ပိုင်းကလေးကစပြီးရန်ကုန်မြို့တွင်းကကားသွားလာတွေဟာအရင်ကတည်းက80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ရှင်းနေသွားပြီးစီးဆိုင်အများစုကလည်းပိတ်ထားတာကိုတွေ့မြင်ရပါတယ်။ရန်ကုန်မြို့တွင်းမှာရဲကားတွေလက်ပတ်သွားလာနေကြပြီးရဲဝင်းနဲ့လုံခြုံရေးအဖွဲ့ဝင်တွေလို့ယူဆရသူတွေကလည်းမြို့တွေကပိတ်ထားတဲ့အဆိုင်ငန်းတွေကိုတပ်ဖို့နိုင်ရနေတာတွေ့ရတယ်လို့ရန်ကုန်မှာနေထိုင်တဲ့ဒေ
ကျောင်းလိုက်ရိုက်ပြီးတော့လူရဲတွေရောသူစစ်သားတွေရောအဲ့လိုဆိုင်ရုံတောင်းလိုက်ရိုက်တဲ့ဆိုင်ရှိတဲ့ပစ္စည်းတွေကိုစီမံဝင်လိုက်တဲ့လူကားဝတ်တင်လာလို့တွေ့ခဲ့ရတယ်။အဲသူတို့ပုံနဲ့တော့လူငယ်ကြီးတွေအတွက်ပြီးပြီးကိုဖမ်းမှုအနေထားမှာပဲရှိပါတယ်။အနာတိုင်းစစ်ကောင်စီအခြေချရုံးဆိုင်ရာနေပြည်တော်မှာလည်းတိတ်ဆိတ်ခြင်းတပိတ်နဲ့ပတ်သက်ပြီးမပါဝင်ကြဖို့ပြည်သူတွေအနေနဲ
ဒီကနေ့ဒီဇင်ဘာလ10ရက်နေ့မနက်အစောပိုင်းခရက်ကစပြီးမြို့နယ်စီမံသားရေးကော်မတီကကြေညာနေတဲ့ရုပ်သံတွေကိုလည်းတွေ့မြင်ရပါတယ်။
Tapi, nebiro pawa diri mione dua mapai thare sisa ni ya phone beri ko sekarang si topoi moni ka, dikene mule bayi ma lay lamp ma tapi sanksi ni ko satu ka pi abe cengjau ni lelu sampai sini ugam jema nangu pio bare. Siangkong tak kira mione ka tezi ma phone thare sanksi ni ko le sekarang si beri ka tenja phone kai nama si lelu, eri si ma sampai thare tu ugam jema nangu pio bare. ကျန်ကြီးဒီပါဆောင်းမယ်လို့ဘာလို့များလို့သူ့နေရာလေးဆိုမမဲ့ရဲရန်လောင်ပြောတာကျွန်တော်ဘယ်လိုပြောလဲဆိုတော့ထောင်ချမယ်လို့ကျန်ကြီးရိုက်မယ်လို့ထောင်လောင်ပြမှာသမင်းနည်းနည်းမို့ထောင်ဆယ်နည်းလောင်ချလိုက်မယ်ရေဆိုးရမို့ဘူးငါတို့အခုဒီဆိုးရတတ်တယ်အဲ့လိုမျိုးနေပြောတာပြီးခဲ့လဲမက်စလာ 20 လရနေ့ကလည်းအာနာသိန်းစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကညဉ့်ညံ့စွာဆန္ဒပြနေတဲ့ပြည်သူတွေကိုအကြမ်းဖက်ပစ်ခတ်ဖြိုခွင်းခဲ့လို့အသက် ညနေ၄နာရီမှာတော့မြို့တိုင်းအိမ်တိုင်းကပြည်သူတွေလက်ခုပ်တီးပြီးဆက်အာနာရှင်ကိုစန့်ကျင်တဲ့တိတ်ဆိတ်ခြင်းတပိတ်ကိုအောင်မြင်သွားအဆုံးသတ်နိုင်ခဲ့ပါတယ်ခင်ဗျာ။အားရပါဘီ။